ันทุบเอาบ่ใช่มาบ่าบ่าเลิกจะด้วยเลยเจ้าเราคู่มาด้วยอุบะนับไปชิวไปแล้วบ่าเจ้าเราอินเนี่ยบักกูตัวเดียวใช่มาเลยเจ้าเราก็ยังทันซ้อนเลยบ่าบ่าเออมีเด็กคนนึงมีไอ้มันมีแต่เจ้าเนี่ยเนี่ยยาวอยู่อ่ะเขาแก่บ่าบ่าเจ้าเนี่ยคนงานตัวทุ่งเขาแก่ขมย่าบ่าใช่ละเขาแก่บ่าบ่าขมย่าอพอมาแล้วหัวกองมาชิมเนี่ยเนาะว้าวงาเจ้าตัวอยากชิมเนี่ยเสียอุดฟัวเลยขนาดชิมเนาะเขาแก่ขมย่าบ่าအမေတာလီမေအလေးတရရငါတက်ကိုအတာလီဆွတ်ထုတ်လိုက်ရှင်ဟုတ်ကဲ့ပါပါခင်ဗျာအဲ့လိုတက်ဆွတ်ထုတ်တဲ့ကြောင့်ကောင်ဒီဘာလုံးလာမလို့သိကျင်တယ်တော့ပေါ့လားဟုတ်ကဲ့ပါခင်ဗျာပါသူရွာသားမရှိတဲ့ကြောင့်တက်ထဲရွာထဲမှာတွေ့နေမှာမဲမဲမြဲပါဖြစ်မယ်အကုန်ရှင်းပါပါပြင်နော်ဟုတ်ကဲ့ပါပါပြီးငါလုံးမှရောင်းပြီးသူတို့ပြလိုက်ဆက်လာဟုတ်ကဲ့ပါပါဟိုလောတဲ့ငါဒီဘက်ကလေဟိုရှင်းပြရင်ရောင်းအာမလေးကအဲ့လမ်းတော်လာတယ်လီဖုန်းတွေမှာငါတိတ်လိုက်တာလေဟုတ်ကဲ့ပါပါခင်ဗျာပါလိုင်းပေါ်မှာမအားမတက်ဘူးကြားလားဟုတ်ကဲ့ပါပါခင်ဗျာအဖုံးသိန်းသားရှိသေးတယ်နော်ဟုတ်ကဲ့ပါပါခင်ဗျာအမင်းအနေနဲ့မင်းအင်အားနဲ့နည်းနည်းလေးမင်းအားကိုပြန်ခွဲပြီးတော့ရိုးနာဆုံးစိတ်ကြီးပြန်ပို့လိုက်ဟုတ်ကဲ့ပါပါခင်ဗျာစိတ်ကြီးအောင်ငါဒီဘက်မလာဘူးပဲစီစဉ်အောင်ဟုတ်ကဲ့ပါပါခင်ဗျာနောက်တက်ဒီအများကြီးရှိတဲ့ပုံစံလေးလည်းလုပ်အောင်မလေးသဘောပေါက်လားဟုတ်ကဲ့ပေါက်ပါပြီခင်ဗျာပါအမင်းကဟိုအားလုံးထိတ်ထုတ်မိုင်တဲ့နေရာမှာဖုန်းဆက်နေပို့ဟုတ်ကဲ့ပါပါခင်ဗျာအကျေးကြီးမလို့တော့ဘူးဟုတ်ကဲ့ပါပါတော့ပေါ့လားဟုတ်ကဲ့ပါပါခင်ဗျာနင်းသွားဦးအင်းနဲ့လမ်းဆုံးမှာထားတစ်ဖွဲ့ထားလိုက်ဟုတ်ကဲ့ပါပါမပြိုင်ရင်ပါလေဟုတ်ကဲ့ပါပါအဲအင်းနဲ့လမ်းဆုံးထားလိုက်ပြီးလို့ချင်းအဲ့ကနေလာပြီးတော့တဲကုန်းလမ်းဆုံးမှာတစ်ခုထားလိုက်ဒီကိုဘေးလျှောက်ထားကြမလို့တော့ဘူးရှင်းလားရှင်းပါပြီခင်ဗျာပါတဲကုန်းလမ်းဆုံးအဖြောက်မှာပဲမင်းသုံးဖွဲ့လောက်မထိုင်ပြီးတော့ဆောင်းလိုက်ပါပဲထိန်လို့ရရဟုတ်ကဲ့ပါမင်းမမြင်ပါလို့မလဲရှင်းပါပါပြစ်ပလိုက်နော်ဟုတ်ကဲ့ပါပါအသားလေးငါတမင်မှုလင်းလုံးထုတ်ချင်လို့ဟုတ်ကဲ့ပါပါတက်ထွက်သွားလို့မလို့ဘာလို့မလို့မလို့သိချင်ဟုတ်ကဲ့ပါပါခင်ဗျာမင်းတို့တိုင်းတင်းလုံးထဲတာဘာမှမဆိုဘူးနော်ရဟုတ်ကဲ့ပါပါခင်ဗျာကိုတနေ့ကမင်းအဲ့မှာနေတယ်ဒီနေ့သုံးရက်နေပါနော်ဟုတ်ကဲ့ပါပါမင်းအဲ့မှာမင်းအဲ့ဟိုဂျိုးကောင်ကနေပြီးတော့စစ်ဆောင်မှာဆိုလာနေရရှိလားမရှိပါဘူးပါခါမင်းမင်းရပေါ်လာတဲ့ရောင်ရောလုံးမတက်လားဟုတ်ကဲ့ပါပါရှင်းနော်ဟုတ်ကဲ့ပါပါဆက်လို့လည်းငါပြန်ပြောရင်နော်ဟုတ်ကဲ့ပါပါခင်ဗျာအင်းအပါဟိုကိုကျွန်တော်ပြင်ခန်းနေတော့မလေးပါအဲ့လိုပြင်ခန်းနေမှာပါဟိုတော့တုံးတိတုံးမှုပါဆိုဟုတ်တုံးတိလှုပ်ထားခိုင်းပြီးသားပါအပါမနက်ကပြောတယ်ရပါနင်းမထားခိုင်းတာအဓိကသည်တဲကုန်းရွာအဝင်ထိတ်မှမလို့ဟုတ်ကဲ့ပါအဲ့မှာ53 10ရောင်းနေလေးမဟုတ်လားဟုတ်ကဲ့ပါပါခင်ဗျာဒီတုံးကတစ်ချက်မှပဲနေမလဲဟုတ်ကဲ့ပါပြောင်းလမ်းလုံးတာဟုတ်ကဲ့ဟုတ်လားဟုတ်ကဲ့ပါအင်းတဲကုန်းလေးတုံးဟယ်လိုပါနည်းနည်းကြည့်ကြည့်လေအေးလေကြည့်ရဟုတ်ကဲ့ပါပါအော်မင်းစာရဲမှာကွာကောက်ပြီးတော့မင်းကူချထားတဲ့ပုံလေးခိုင်းတွေ့မှာကောက်ရေးလိုက်ဟိုပုံလေးဆွလိုက်လေဟုတ်ကဲ့ပါပါဒီပနေရောက်ဟုတ်ကဲ့ပါပါပုံဆက်ပြီးတော့ဘိုင်ဘန်နဲ့ပို့တယ်ငါကြည့်အောင်ဟုတ်ကဲ့ပါပါခင်ဗျာညပြီနော်ဟုတ်ကဲ့ပါပါခင်ဗျာလမ်းကားလမ်းပေးမှာ90ရောက်ပဲရောဟုတ်ကဲ့ပါပါခင်ဗျာကျန်တော့မင်းအခုစစ်ကြောင်းတစ်ကိုဘလူချထားဆိုငါ့ကိုအဲ့လေးပို့ပြီးလိုက်စစ်ကြောင်းတစ်ကိုငါခဏဆွထုတ်လိုက်ဟုတ်ကဲ့ပါပါခင်ဗျာညပြီနော်ဟုတ်ကဲ့ရပါခင်ဗျာပါကျန်ကလင်းစီကြီးနဲ့ညီမျိုးစုံလုံနေရမှာပဲစစ်တိုက်တာကြားလားဟုတ်ကဲ့ပါခင်ဗျာပါကျန်လားဟုတ်ကဲ့ပါပါအာဒီဘက်မှာလည်းသွားပြောညာငါမင်းတို့ရှိပါငါလည်းညာတို့မေးရသေးဘူးနော်ဟုတ်ကဲ့ပါပါခင်ဗျာမင်းတို့ညာဖြစ်တယ်ညာငါအဲ့မင်းတို့လက်စုံမှာငါကုတ်တယ်ငိုတို့လာထိုင်နေကြားလားဟုတ်ကဲ့ပါပါခင်ဗျာဒီဟာကြီးနော်ဟုတ်ကဲ့ပါပါဘူးရွာကိုလည်းပြောထားပြီးပါဟုတ်ကဲ့ပါလုံနေပေါ်ပြီးမလားဘလာခိုင်းမလားနှစ်မျိုးသောပေါ့လားဟုတ်ကဲ့ပါပါပေါ်မပေါ်ဘူးဆိုရင်ငါတို့ကမလာနဲ့ဆိုတော့သူမောက်ထုတ်လိုက်ဟုတ်ကဲ့ပါအဲ့လိုကမလို့ရွာလိုက်ပြီးနေမှာပြောထားရှင်းလားဟုတ်ကဲ့ပါပါခင်ဗျာဒီရွာထဲမှာလွတ်လပ်တဲ့မင်းသမီးပါလေဘာဆိုနေမှာမဟုတ်ဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါပြေတော့မှာပဲလေအကုန်ပြစ်မှာပါဆက်ဒါပဲနော်ရဟုတ်ကဲ့ပါပါအဲ့ရမျိုးနာတော့မင်းဟောမင်းထုတ်လို့ရပြီဆိုမျိုးနာတော့ထုတ်ပြီးတော့လမ်းပေးမှာတုတ်တက်လို့လိုက်တုတ်တက်လို့ပြီးတော့ဟောသွားလိုက်စိတ်ကြီးကိုသွားခိုင်းလိုက်ဟုတ်ကဲ့ပါပါအဲ့လိုထုတ်လိုက်တဲ့ချိန်မှာဒီဟိုဒီဘာထွက်လာမလဲတော့ပေါ့လားဟုတ်ကဲ့ပါပါခင်ဗျာမှန်လားဟုတ်ကဲ့ပါမှန်ပါတယ်ပါခင်ဗျာတက်ကပြန်သွားပြီဆိုဘာလို့မလဲဝင်လာဒီကောင်လေးဝင်လာချောင်းမလားတို့ဝင်လာမလားတို့အချင်းတွေတည်ရအောင်ဟုတ်ကဲ့ပါပါโอเคရပြီဟုတ်ကဲ့လေးစားပါတယ်ခင်ဗျာပါလေးစားပါ